ကျွန်မကမြန်မာပြည်ကနော်ပကူဝမ်းနေရောင်းလာတာပါ။ဟုတ်။2000ကျွန်မပေါ့နော်ကျွန်မ2016လောက်လေးရောက်တော့ဗျာ။ เราดีสายออกตรงมาပြောออกมาแล้วมั้ยบ่เนาะเราดีสายออกดีบักกูสายออกมาได้ถ้าสมมุติว่าเห็นลงมาก็เนี่ยรู้อยู่มั้ยแต่เมนตะตะไปบ่เนาะดีอลุตมาเนี่ยปิดหมดไปแล้วเราไม่ติดสายออกเนี่ยตะมีกูมาบ่เนาะ9เซ ဟိုဒီမှာမြင်ပြောရမယ်ဆိုရင်တော့ဒီဖွဲ့စည်းနေဆိုလို့ရှိရင်အခုဟိုဘယ်လိုပြောမလဲအခုရန်ဒုက္ခဖြစ်နေပါတော့နော်ဟိုအကူအညီတောင်းနေလူတွေနဲ့ဟိုကိုကိုနိုင်မတောင်းခဲ့ဘူးပဲမဲ့သူတို့အကူအညီပေးတယ်ဒါတော့ဒါကိုယ်နေလက်မျက်မြင်ပဲပေါ့နော်ဒီလိုပြီးရတယ်ညီလက်မျက်မြင်ရအခုကြတော့လုံသမားတွေဒီစိတ်ယုံနေမှာဖြစ်တဲ့ကိစ္စတွေပေါ့နော်ဟိုသူတို့အစုံပဲဘယ်လိုပြောမလဲပြည်မြ
ကျွန်တော်တို့ရှေ့ပြောင်းအများစုကဒီလူသိတဲ့ဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ရှေ့ပြောင်းလို့သမားတွေကထိုင်းနိုင်ငံရဲ့ရှေ့ခံဥပဒေတွေကိုမတိကြဘူးမတိကြတဲ့ခါကျတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ရှေ့ပြောင်းလို့သမားတွေကြားထဲမှာကရက်ကွက်တွေတော်ပြီးပညာပေးတာမျိုးလို့ကျွန်တော်တို့ညှို့မှခေါ်ပြီးပညာပေးတာမျိုးလို့ဆံပြင်းတဲ့နေရာတွေမှာတော်ပြီးပညာပေးတဲ့အခါဘယ်လောက်ထိကောင်းလဲ
Mandaya phaga jet de la de naw ku ga tu ti de lo myo tacha lo tma ri ko ba pyan pi lo de mya we pe de pung san myo de information share yin bo no de mya we pe de pung san myo de le tu lo lo san la de khain yin de tu ma lo khain yin de ba de lo le so ti nai nga yin na chi ni ku ti de la wo no byo me so de lo tma ri ya chi ga pung mi chit de de lo le so di lo tma ri ya tu ya ku lo byo me I was eating down yard of one. I had a particular look of Maria, Parma, through the look of